တူကားကြည့်ချင်တယ်တပည့်လို့ပြနော် ညီမလေးကဘာကတော့ငါကြည့်ချင်တာ အမွေစေကားတူကား ကဲမပြမယ်နော်အေးစစ်စစ်ကြည့်နော်ဒီဘက်ကိုရှောင်းနေကြလားမင်းတို့လည်းမကြည့်ဘူးပြောဘာစိတ်နေလဲ ဘာမှမဖြစ်ပါဘူးဖေရဲ့တိတ်တာမဖြစ်ဘူး ဖေးဝင်နေပြောပါသမီးတူဖြစ်နေဆိုတော့ဖေးသိတယ် တကယ်ပြောတာပါဖေရဲ့တိတ်တာမဖြစ်ပါဘူး သမီးဖေးကိုဖုံးဝယ်ထားလဲအဖေမကြည့်ဘူးပေါ့ဒါပေမဲ့ခုကိစ္စကသမီးလေးတွေပျော်ရွှင်စရာကိစ္စမဟုတ်ဆိုတော့အဖေသိတယ်အခုချိန်သမီးလေးအဖေကိုဖုံးဝယ်ထားရင်နောက်တစ်ချိန်မှာကြေကွဲကြလေးဖြစ်လာတယ်ဟိုသမီးလေးခံစားနေရတော့အဖေကဘယ်လိုစိတ်နဲ့ကြည့်ရမှာလဲသမီးဟာသမီးဟိုဖေးကိုလေသမီးမမီလို့သဘောထားပြီးပြပြနော်နော်သမီးနော် ဖေတမီးကိုခွန်းလို့ပါနော်တမီးရမ်းမသွားပြီ ဘူးစေးထားပါသမီးဘာပဲဖြစ်ခဲ့ဖြစ်ဘေးကခွတ်လို့တယ်နော် တမီးလေတမီးတင်တဲ့နေတော့ချစ်သူတယောက်ရခဲ့တယ်ဖေသူနဲ့ချစ်သူတက်တန်း3လကြာခဲ့ရဲ့အကြိမ်ကြိမ်မားခဲ့ရဲ့အခုတမီးသူနဲ့ရတဲ့ကိုဝင်ရှိနေပြီဖေတမီးသူ့အရန်ချစ်လို့ဒါရောမိခဲ့တာဖေတမီးတို့ခွန်းလို့တယ်မလားဖေခွန်းလို့တယ်မလား ဟုတ်ကဲ့
ကျွန်တော်ကရင်သွေးလေးရနေပြီဆိုတော့ကျွန်တော်ကိုပြောလိုက်တယ်ပေါ့ ပြောလိုက်တာရောကိုရဒီကလေစမောကိုတော့တယ် ညာ စမောကိုဒီရက်ချင်ဒီလိုလေးပဲမြတ်ပြတယ်နော် ပြောစားပေးမှာလို့ဆိုတော့ကိုယ့်ရဲ့တက်တယ်ကျွန်တော်ကပြောစားပြီးတော့ကျွန်တော်ရဲ့ဘဝနဲ့တိုင်းရဟုတ်တော့ every time never spend ဖြစ်နေရတယ်ဒီလိုမျိုးနော်ဘယ်လိုလဲဆိုတော့အနေနဲ့ရောက်ဒီကိုဖိမာလေးဒါနဲ့ဘာလို့အင်ဂျင်နဲ့ဆင်းလို့ ဒီပါတော့ကွာငါတကယ်ချင်းကောင်းနေလို့ဆိုင်ရတယ်ငါတစ်ဆိုင်လုံးလည်းပဲမဝင်တော့ပြီးတော့မင်းတို့နဲ့ဆင်ပြေမှထင်တာလေးငါကြိုက်တာကွာတဖန်းလာတယ်ကျမစက်ကြည့်ရဘူးမရှိသေးဘူးလာလေးနေစား ဒါတို့ပါကွယ်ပျော်ရွှင်ချမ်းမြေ့ပြီးတော့ယူမိကြပေါက်ဖက်နိုင်ပါစေ ပေးရစနေကြည့်ပါစေဖေဖေ တားတို့သမီးတို့နေတိုင်းမစင်ချင်တော့ပေးရဆုနဲ့ပြည့်မှာမဟုတ်ဘူးနော် ဟုတ်ကဲ့ပါဦးကျွန်တော်တို့နေ့ကမပြောဆိုအနေနဲ့ဆင်ခြင်ပြီးရုံးရည်ကြလက်သွဲနိုင်အောင်ကြိုးစားပြီးနေသွားပါမယ် တာမိုးရစီကဒီလိုစကားကြားရတာဦးအယံဝမ်းတာတယ်တားတို့နှစ်ယောက်ကိုနောက်ဘက်တောက်ကြနေကြတယ်ရုပ်ကဥက္ခရာရုံမှာမင်္ဂလာလက်မှတ်လိုက်ထုတ်ပေးမယ်ဟောသမီးကတားမိုးရစီမှာလိုက်နေမှာဆိုတော့လင်းယောက်ျားပေါ်မှာမရောက်ဝတရားခြေဝင်ရမယ်နော် ဟုတ်ကဲ့ပါဖေဖေရဲ့သမီးလည်းဖေဖေနဲ့ညီမလေးစီမကြာခဏလာလဲပါမယ် စိတ်မပူပါနဲ့ဦးရဲ့စနိုးကိုကောင်းကောင်းမွန်မွန်ဆောက်ရှောက်ပါမယ်ပြီးတော့ကျွန်တော်မှအဖေမေမရှိတော့ဘူးဆိုတော့တမတ်တယောက်တည်းပူတဲ့ဆူဆုံးမှုတွေပေးပါနော် ဘဝဆိုတာမျက်လက်ပြခွက်လို့အမျိုးမျိုးပြောင်းလဲနေတတ်တာဦးသမီးလေးကိုဘဝမကြလို့မင်းတို့အချင်းစိတ်ခမ်းမသိဖြစ်ခဲ့ရင်ဟောရဦးသမီးလေးကိုဦးစီပြန်ပို့ပေးဖို့တောင်းဆိုရစေ ဖေဖေကလည်းဘာကြီးပြောနေရလဲတမို့နေရအဲ့လိုဖြစ်เสียလားဖေဖေရဲ့ ဖေးရစိတ်ဘူးလို့ပြောတာပါသမီးရဲ့ဟောသမီးဟိုဒီနေ့ညီမလေးအကြောင်းငူကြိုစောစင်မပြောတယ်အဲ့တော့ကြည့်ပေးပါဦး ဟုတ်ကဲ့ဖေဖေကိုလည်းတစ်ခါပြန်မှာမလား အင်းသွားမယ်လေညီမလေးကြောင်းညွတ်ပြီးမှပြန်မှာပေါ့ မင်္ဂလာလက်မှတ်ရေးထိုးကြပြီဆိုတော့မောင်တို့မယ်တို့ချစ်ချစ်ခင်ခင်စိုးတူကောင်းဘက်ဘွာလန်းကြီးကိုအတူတူရှောက်လန်းရမယ်နော်ရန်လည်းမပြစ်ကြနဲ့ဟုတ် ဟုတ်ကဲ့ပါဗျာကျွန်တော်တို့လေးလေးမမနေပါမယ် အဲ့တော့ဘာမှမဟုတ်တဲ့ဥက္ကရာကြီးဒီကောင်ရန်ဖြစ်တော့ဥက္ကရာကြီးရှိကျွန်တော်ကိုယ်တိုင်ငါတိုင်ပဲဗျာ ဥက္ကရာကြီးကျေးဇူးရနော်ဟောကျွန်တော်ကလေးလိုက်ဖို့လိုက်အောင်ပါဗျာ အဲ့ဒါကလေးတွေကကိုတက်နဲ့တူနေကြမှာမဟုတ်ဘူးလား ဟုတ်ဗျာဒီတားလေးမွေးမှာသူ့ရတဲ့အမွေပေးခဲ့တဲ့တိုက်ခန်းလေးရှိတယ်အဲ့မှာသူတို့သွားနေကြမှာ ဩအဲ့လိုလားအဲ့ဒါဆိုလဲလိုက်ဖို့လိုက်ပါ ဟုတ်ကဲ့ ဟောကိုတိုက်ကလေးတွေမင်္ဂလာဆောင်ကြရင်လည်းဖိတ်ဖို့မမေးနဲ့ဘူးနော် ဖေးရပါဥက္ကရာကြီးခွင့်ပြုနော် ဟုတ်ကဲ့ပါဟုတ်ကဲ့ပါ ကိုကြီးလက်စာရပါလိမ့်ရှင် ဒီစုပါစနိုး
ဆက်ပြီအဲ့ဆိုရင်ဒီ coffee ကိုတစ်ဝက်စီတောင်းတယ်မဟုတ်ဘူးလေသူစီစားစလုံးလို့ရှိတယ် အဲ့မိုင်းကနင်းနေရုံသိရင်စလို့ပူလာတယ်လေ ကိုရေးစလုံးလို့သွားတော့မယ် အမညနေစနိုးရုံစင်ပူလာကြမယ်လေဒီဇိုင်းပြီးတော့ရင်ကိုပတ်စံနေရမှာစနိုးကြိုက်တဲ့ဆူရှီတောင်းဝယ်စားကြမယ်လေနော် ဟောဘာရမလို့ပြင်းနေတယ်မလို့ကျွန်တော်ရဲ့ဆိုင်ကအခုထိမပြီးသေးဘူးလားဗျာ ဟောဟဲ့ကလေးမပြီးသေးဘူးညီဟာဒီရင်နဲ့ဒီခုနကပြီးတာဒီစီကကွက်ကန်ရတာဒီနိုင်မနဲ့မလာဘူးကွာ ကျွန်တော်လေးမြန်မြန်လေးတစ်ချက်တော့လုပ်ပေးရမှာကျွန်တော်ဘာလို့ဆိုတော့နာကတရက်ပြီးရတော့ကျွန်တော်အိတ်ထဲဆက်ရတယ်ပါ အေးပါကြီးမနေ့ကဆိုင်နယ်တော့ဟိုဆက်ပြီးတော့လုပ်ပြီးတာနော် အဲ့ဒါဆိုရင်ကျွန်တော်မနေ့ပြန်ပြန်လာခဲ့လားကျွန်တော်စိတ်ချမယ်နော် ဘာဆက်ရပြီနော် ဟုတ်ကဲ့ပါကိုသွားပြီနော်ကို အေးနေ ဟိုကမင်းတို့မိုက်တဲ့ကောင်ပဲကွာဒီတော့ပတ်စံနေအများကြီးကိုမင်းမို့ဂိမ်းဆွဲပေးလိုက်ရတယ်လို့ကွာ ဘာအများကြီးလေပတ်စံလေး10သိန်းသေးပါကွာ ပြအောင်10သိန်းဆိုတဲ့ပတ်စံနဲသလားကွာမင်းကွာငါကတော့မင်းလို့တော့ပစ္စည်းဝယ်တဲ့မှထင်ပြီးချီးပေးလိုက်တာအာမခံပေးမိတော့ကွာငါမားတာ ငွေချင်းဟာမင်းတို့တင်းနေရတော့စောက်ဝိုင်းပေးပါဦး ဟိုကမင်းပြောတဲ့တင်းနေကအခုဆိုရင်တလားပြည့်တော့မယ်ဒီ